Okay, I'm going to make lava. Shwe La Wunn ပြန်လည်ကြည့်လိုက်ပါတယ် Shwe La Wunn Intel ဖြစ်ပါတယ်ဒီတစ်ခါကိုကျွန်တော်ပေါ့နော်unboxing လုပ်ပြခြင်းနဲ့ဒါ product လေးတစ်ခုရှိနေပါတယ် Ruijie ရဲ့ wireless access point လေးဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုး wireless access point လဲဆိုတာကိုကျွန်တော်အရင်ဆုံးရှင်းပြခြင်းတယ်ပေါ့နော်အဲ့တော့ဒီကောင်လေးကကျွန်တော်အားလုံးနဲ့အတူတူ unbox လုပ်ပြီးတော့မှဖွင့်ကြည့်မဲ့ model လေးကကြတော့ 𝗥𝗂𝗶𝗷𝗶𝗲 လို့ခေါ်ပါတယ် outdoor industry ရဲ့ design wireless access point ဖြစ်ပါတယ်အဲ့တော့ outdoor ဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ကဘယ်လိုအားလာချက်တွေရှိမလဲဆိုတာလေးကိုအားလုံးနဲ့တူ check ကြည့်ရအောင်ပေါ့နော်ဒီအဲ့တော့ဒါ product အသစ်လေးဖြစ်တဲ့ကြောင့်မို့ကျွန်တော်အရင်ဆုံး unbox လုပ်လိုက်မယ်ပေါ့နော်ဒီအဲ့တော့ဒီမှာ seal လေး check ပါလိုက်မယ်ပေါ့နော်ချက်တော့စီးရအောင်နော်ဝါโอเคအဲ့ဆိုတော့ဒီမှာဘာတွေပါဝင်လာမလဲဆိုတာလေးကိုကြည့်လိုက်မယ်ပေါ့နော်ဒီမှာဆိုတော့ဒီသူ့ရဲ့ဒီ user menu တွေပါမယ်ပေါ့နော်ဒါပေမဲ့ဒီမှာအားလုံးပဲဒီမှာအရှိမတော့သူက Chinese နဲ့ရေးထားမယ်ပေါ့နော် installation guide တွေအစားပါမယ်ပေါ့နောက်မှာတော့ဒီ English language နဲ့ပါတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒါလေးကိုလေ့လာလေးကြမှာဖြစ်ပါတယ်โอเคပြီးသွားတဲ့ခါမှာကျွန်တော်တို့ဒီပေါ့နော်ဒီ outdoor AP လေးကကျွန်တော်တို့ဒီမောက်မယ်ဆိုလို့ရှိရင်ပေါ့နော်ဒါပိုးမောင်လည်းရတယ်ပြီးဝေါမောင်လည်းရတယ်ကျွန်တော်တို့ဒီအပြင်ပ area မှာတိုင်ထောင်ပြီးတော့ပဲတက်စင်ဒါမှမဟုတ်လို့ရှိရင်နေရာနေမှာပဲတက်စင်ဒါအဆင်ပြေအောင်ထုတ်လုပ်ထားတဲ့ design တွေဖြစ်တယ်အဲ့တော့လိုအပ်တဲ့ bracket တွေဒီမှာအားလုံးပါဝင်ပြီးတာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ bracket လေးနဲ့မောင်းလိုက်လို့ရှိရင်အဲ့ဒါအဆင်ပြေလွယ်ကူပဲမောင်းလို့ရမှာဖြစ်တယ်ဒါအပြင်ကျွန်တော်တို့ဘာတွေပေါင်းလဲပေါ့နော်အဲ့တော့ဒါလေးချက်ထားလိုက်ပေါ့နော်ဒီဒါမောင်း bracket လေးတွေဖြစ်တယ်ဒီအခါမှာကျွန်တော်ဒီမှာ screw ဒါ screw လေးလည်းပေါအောင်မှာဖြစ်တယ်လိုအပ်တဲ့ screw တွေအစားအားလုံးမှာသူ့မှာထည့်ပေးပြီးသားဖြစ်တယ်ဘာမှထပ်ပြီးတော့မှခေါင်းစားစရာမလိုတော့ဘူးเนาะဒီမှာ screw တွေပါမယ် black တွေပါမယ်ပေါ့နော်ပြီးတဲ့အခါမှာဒါတော့ကျွန်တော်တို့ဒီပေါ့နော် waterproof ဖြစ်အောင်ပေါ့နော်သူ့ရဲ့ pot တွေကိုကျွန်တော် cable ထိုးတဲ့အခါမှာဒီ waterproof ဖြစ်အောင်လို့ထည့်ပေးထားတဲ့ဒီ seal ပါဝင်တဲ့ဒီပေါ့နော်ဒီwaterproof လေးပေါ့နော်ဒါ mic တွေပေါ့နော်โอเคအဲ့တော့ဒါတောင်းတဲ့ accessory လေးတွေလည်းကြည့်ပြီးဆိုတော့ကျွန်တော်တို့ product လေးရဲ့ဒီ design ပိုင်းကိုကြည့်လိုက်ရအောင်ပေါ့နော်အဲ့တော့ဒီမှာပေါ့နော် plastic ဒီပုံစံလေးနဲ့လာတယ်အဲ့တော့ကြည့်ရအောင်နော်သူရဲ့ဒီမှာပေါ့နော်သူရဲ့ဒီမှာအခြား accessory လေးအနေနဲ့ဆိုရင်ဒါ bracket green လေးလည်းပေါမှာဖြစ်တယ်ပေါ့နော်အဲ့တော့ဥပကနေတော့မှထောက်ဝယ်ကြမလို့တော့ပေါ့ပြင်ဒါတော့လုံးဝဒါ design ပိုင်းအားဆိုလို့ရှိရင်လုံးဝလှပပါတယ်သူကဒီ industrial grade ဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ကဒီပေါ့နော်ရာသီဥတုဒဏ်ကြမ်းတမ်းတဲ့ပတ်ဝန်းကျင်မှာတက်ဆင်ရဆိုရင်လုံးဝကိုအဆင်ပြေတယ်ပြီးတော့သူက beach design ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကမ်းခြေ area တွေမှာတက်ဆင်မယ်ဆိုလို့ရှိရင်လည်းသူကဒီပေါ့နော်ရေငွေ့ထန်နေပြီးတော့ဖုံမုံဒီတဲပေါ့နော်စားငံမှုန်နေထန်ပြီးလို့ရှိရင်ကျွန်တော်တို့ဒီရာသီဥတုကြမ်းတမ်းတဲ့နေရာတွေမှာတက်မယ်ဆိုလို့ရှိရင်အပူဆုံးအေးဆုံးအခြေအနေကိုလည်းခံနိုင်ရှိတယ်ပေါ့နော် IP rating အပြင်ဆိုရင်ကျွန်တော်တို့က68 ထိရရှိမှာဖြစ်တယ်ပြီးတော့ဒီမိုးကြိုးကလည်း6000မိုးထိပါမယ်ပြီးရင်ကျွန်တော်တို့ဘာတွေပေါင်းမလဲဆိုတော့သူ့မှာဆိုရင်ကျွန်တော်တို့ဒီလေရန်မိုးတံကိုခံနိုင်တဲ့ဒီပေါ့နော်ဒီ weather proof ပါပြီးတဲ့အခါမှာကျွန်တော်တို့အပူဒဏ်အေးဒဏ်ဆိုရှင်ဒါ -40 degree Celsius ကနေပြီးမှ65 degree Celsius ထိခံနိုင်ရှိမှာဖြစ်တယ်အဲ့တော့ outdoor access point တစ်လုံးဟာရာသီဥတုဒဏ်လေရန်မိုးဒဏ်ကိုခံနိုင်ရမယ့်အချက်ကလုံးဝအရေးကြီးတယ်ပေါ့နော်အဲ့တော့ကျွန်တော်က harsh environment အတွက်တင့်တော်တဲ့ဒါ beach design ဒါ enterprise grade AP လေးပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့ interface တွေကိုကျွန်တော်ချက်လောက်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် 𝗥𝗂𝗶𝗷𝗶𝗲 နဲ့ port တစ် port ပါဝင်မှာဖြစ်တယ်ပြီးဒီဘက်မှာကျတော့ fiber port ပေါ့နော် SFP port ပါဝင်မယ်အဲ့တော့ဒီဝေးလံတဲ့ data တွေကို fiber ကြိုးနဲ့သွားမယ်ဆိုလဲဒီမှာသူ့စီမှာ direct ဒါ insert လုပ်လို့ရတယ်ပေါ့နော်ပြီးဒီမှာကျွန်တော်တို့က power 48 volt ပေါ့နော်ဒါ power port ပါမယ်ပြီးတဲ့အခါမှာသူ့ရဲ့ဒီ power signal ပေါ့နော်ဒီဒါမှမဟုတ်ရှင် signal ဆွမ်းနေကို LED indicator ပေါ်မှာဒါလွယ်လွယ်ကူကူပဲကြည့်ရှုနိုင်မှာဖြစ်ပါတယ်โอเคအဲ့တော့ဒီဘက်ကိုလှည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကသူ့ကိုပေါ့နော်ဒီ cloud ပေါ်မှာဒါတင်ပြီးတော့မှသုံးရမယ်ဒီ QR code တွေပြီးရင်သူ့ရဲ့ IP ပေါ့နော် IP address တွေဘာတွေဒီမှာအသေးစိတ်ပေါင်းလာမှာဖြစ်တယ်ပြီးရင်သူ့ရဲ့ console ပေါ့နော်ကျွန်တော်တို့က enterprise AP ဖြစ်တဲ့အတွက်ကြောင့်မလို့ဒါ command line နဲ့ config လုပ်ချင်တယ်ဆိုလို့ config လုပ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ console ပေါ်ကနေပြီးတော့မှလုပ်နိုင်မှာဖြစ်တယ်ပြီးတော့ဒီမှာဆိုရင် reset button လေးလည်းပေါင်းလာမှာဖြစ်ပါတယ်အဲ့တော့ဒီ AP လေးอ่ะဆိုရင်ကျွန်တော်တို့က Wi-Fi 6 access point ဖြစ်ပါတယ်အဲကြောင့်မလို့သူ့ရဲ့ throughput speed အနေနဲ့ဆိုရင်ဒါ 2.9 Gbps ရရှိမှာဖြစ်တယ်ပြီးတော့ကျွန်တော် concurrent user အနေနဲ့ဆိုရင်ပေါ့နော်တပြိုင်နက်တည်းသုံးမယ်ဆိုရင်ကျွန်တော်က100လောက်ထိကိုဒါအသုံးပြုလို့ရပါတယ်ဒါ100လောက်ထိသုံးလို့တော့ recommend လုပ်တယ်ပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့ဒီသူ့ရဲ့ port တွေဆိုလို့ရှိရင်ဒါရော 1G ပေါ့နော် 1G uplink port ပေါင်းမှာဖြစ်တယ်အဲ့တော့ဒီ AP လေးကပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါကမ်းခြေ data တွေရာသီဥတုတန်းပေါ့နော်အများခံရတဲ့ data တွေမှာသုံးမယ်ပြီးရင်ဒါဒီပေါ့နော်ပြောမယ်ဆိုကျွန်တော်ကမ်းခြေ data က hotel တွေအတွက်ဆိုလို့ရှိရင်ပို့ပြီးတော့မှအသုံးဝင်တယ်ပေါ့နော်သူ့ရဲ့
antenna တွေကဆိုလို့ရှိရင်ကျွန်တော်တို့ကဒီ 5dBi antenna ဂိမ်းရရှိမှာဖြစ်တယ်ဒါ omnidirectional antenna ဘေးတင်ထည့်ပေးထားတဲ့အတွက်ကြောင့်မလို့ဒါ360 degree ပတ်ပတ်လည်ကိုသူ့ရဲ့ wireless တွေကိုလွှင့်ပေးနိုင်မှာဖြစ်ပါတယ် okay အဲ့တော့ဒီ outdoor AP လေးပေါ့နော် Ruijie ရဲ့ outdoor access point လေးကိုဒါဝယ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရွှေလောင်းမှာ install ရှိနေပါပြီဆက်သွယ်ပြီးမှဝယ်လို့ရပါတယ်ပြီးတဲ့အခါမှာဒီထပ်ပို့ပြီးတော့ပေါ့နော်ဒါ information အပြည့်စုံအသေးစိတ်သိရှိခြင်းနဲ့ဆိုရင်ကျွန်တော်တို့ရွှေလောင်းကိုဒါဆက်သွယ်ဆောင်ရွက်မိမြန်လို့ရပါတယ်ဒီ technical support လည်းအပြည့်အဝပေးနေပါပြီအဲ့ဒီကြောင့်မလို့ဒါရွှေလောင်းကိုဆက်သွယ်ဖို့ပြောချင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကိုအားလုံးအဆုံးထိအတူတူလိုက်ပါပြီးတော့ကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်